ဒီအဖိုးကြီးတော်တော်ဥနောက်မရှိတာပဲမြင်းကိုစီးလို့ရတာမစီးပဲဆွဲလာတယ်ငါတုံးတွေပဲကဲငါမြေးရီအဖိုးတို့ကိုတမားတွေကဲ့ရဲ့ကုန်ပြီဒီတော့မြင်းစည်းကြစို့ငါမြေးဒီအဖိုးကြီးတော်တော်အကျဉ်းသာတရားမရှိတာပဲသူကြတော့မြင်းပေါ်မှာစိတ်နဲ့ကလေးကတော့လမ်းလျှောက်လို့ကဲငါမြေးရီမင်းပဲစီးပါတော့ကွာအဖိုးလမ်းလျှောက်တော့မယ်ဒီကလေးတော်တော်အတိတရားမရှိတာပဲကိုယ့်ထက်အသက်ကြီးတဲ့သူကိုဦးစားမပေးပဲ तू ကမြင်းပေါ်မှာစိန်နဲ့ကဲငါမြေးရီတမားတွေပြောကုန်ကြပြီဒီတော့နှစ်ယောက်လုံးတက်စီးကြစို့ဒီလူတွေတော်တော်အကျဉ်းသာတရားမရှိတာပဲမြင်းလေးတော့တနာပါတယ်အဲ့ဒါပဲငါမြေးပတ်ဝန်းကျင်ဆိုတာမင်းပါလှုပ်လိုက်ဝေဖန်မယ်တိုက်ခိုက်မယ်အပြစ်ပြောမယ်မကောင်းပြောမယ်အဲ့ဒါသူတို့အလုပ်ပဲဂရုမစိုက်နဲ့ငါမြေး